Hello အားလုံးပဲမင်္ဂလာပါ AN Classroom Master Class မှာပြန်ကြလိုက်ပါတယ်ဒီနေ့မှာတော့ဒီ comment နဲ့တွေ့လို့ Hinata character Sakura School Simulator မှာလုပ်ပြမှာဖြစ်ပါတယ် view လေးမစခင်မှာ AN Classroom Master Class channel လေးကို like and subscribe နဲ့ view တဲ့တင်အောင်လို့ဘေးနားအခေါင်းလေးကိုနှိပ်ခဲ့ပေးပါလို့တောင်းဆိုချင်ပါတယ်ဒီကစားလိုက်ကြအောင်ပါအရင်ဆုံးပေါ့နော် hair style တော့မယ် hair style ကိုတော့ပြီးမှပေါ့နော်ဒီ14ပေါ့နော်14ကိုနေပါ14ကိုနေပြီးတော့ color မှာဒီပေါ့နော်ဒီရောင်လေးလိုပဲပါပြီးတော့ close ကိုတော့ဒီမှာအောက်ဆုံးဆွဲချလိုက်အကျဆွဲချပြီးဆိုရင်တော့ဒီပေါ့နော်STADIUM jacket 1ဆိုအောင်နေတယ်ပါပြီးတော့ကာလာမှာကြတော့ဒီရောင်လေးနေတယ်ပါပြီးတော့ ice နေရာမှာတော့အဖြူအောင်မရှိဘူးဆိုခရမ်းနေတယ်ဒါမှအခုမှတော့ Hinata character ဒီကပြည့်စုံသွားပါပြီHinata နဲ့အရန်တူအောင်လို့လုပ်လို့မရပါဘူးဂိမ်းနဲ့ဝင်လာအောင်မနော်ဆော့ဂိမ်းနဲ့လည်းရောက်လာပဲဒါကကြ Hinata လေးပါ Hinata Hyuga လေးပါ Hinata လေးပြောသေးအနောက်က Sakura ဟုတ်ကဲ့ပါဒါကြတော့ဘာပဲလဲ Sakura School Simulator တိမှာပါနော်ဒါလေးက Hinata Hyuga လုံလေးပါနောက်ဆက်လို့မစုံနေငါနာရီတိုနဲ့တိုင်ပြောမှာโอเคအဲ့ရဒါလေးကကြ Hinata နဲ့ဘယ်လိုတိုင်ပြောင်းอ่ะ never mind ဒါလေးကကြ Hinata Hyuga လေးလုံနေသေးပါအဲ့ရအဆုံးထိကြည့်ပေးသွားလို့ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆက်တော့တတာ